ဒီနေ့က CBKMB Foundation ကနေဒါဂီတလောကအတွက် online ကနေတကယ်လိုအပ်နေတဲ့သူ online ရှောက်တဲ့လူတွေကိုလူတန်းတာပါဟို390ပေါ့เนาะတယောက်ကို3000လုံးနဲ့ဒီ390လူတန်းတာပါခင်ဗျာ CBKMB Foundation ကကျွန်တော်တို့ရုပ်ရှင်အတွက်လည်းလူတန်းပြီးသွားပြီကျွန်တော်ထင်တယ်ရုပ်ရှင်အတွက်ဆို300လူပြီးသွားပြီခင်ဗျာဒီအချိန်မှာဒီ COVID-19 ဖြစ်နေတဲ့အချိန်ပါလောကလုပ်ငန်းတွေပေါ့နော်အကုန်လုံးပဲအားလုံးအခက်အခဲဖြစ်နေကြတာဒီထဲမှာပါကျွန်တော်တို့ဤနုပညာလောကပေါ့နော်ရုပ်ရှင်သဘင်ဂီတပို့ပြီးတော့လူစုလူဝေးနဲ့လောက်လာတာဆိုတော့ပို့ပြီးတော့အခက်အခဲဖြစ်တယ်အခုလုပ်ငန်းလေးတွေနည်းနည်းပေါ့ပါပြန်ပြီးတော့လှုပ်လာကြတဲ့အချိန်မှာတော့ကျွန်တော်တို့ရဲ့ဖြော်ရည်ရေးလုပ်ငန်းတွေကကြတော့လှုပ်လို့မရသေးဘူးအဲ့အချိန်မှာအင်အားတကယ်ကိုမရှိမဖြစ်လိုအပ်နေတဲ့လူတွေအများကြီးရှိတယ်လေအဲ့ဒီအတွက်ကိုဒါအခုလိုမျိုးလူတန်းတဲ့အတွက်ဝင်လဲဝင်တာတယ်ဂုံလဲဂုံယူပါတယ်နောက်ပြီးတော့ရှေ့လျှောက်ပြီးတော့လည်းဒီတိုင်းမှာကလူတန်းသွားဖို့အစီအစဉ်တွေလည်းရှိပါတယ်ခင်ဗျာဟိုကျွန်တော်ကတော့ CBKMB Foundation ဘက်ကလည်းကျွန်တော်ကပါဝင်ပါတယ်ခင်ဗျာအဲ့တော့လိုအပ်တဲ့လူတွေကိုတကယ်သွားလူတွေချိန်မဲ့ဖြစ်ဖြစ်ကိုယ်တိုင်ကိုယ်ကျသွားလူတွေချိန်မဲ့ဖြစ်ဖြစ်ဟိုဘယ်ချိန်မဲ့ဖြစ်ဖြစ်ပေါ့ကျွန်တော်ဘက်ကတော့အများအားအစီအစဉ်ရှိပါတယ်ရိုက်လက်ဆမပြီးသေးတဲ့ကားတွေရှိတယ်ပေါ့နော်ဇလန်တွေပေါ့ Channel K တွေရိုက်နေတဲ့နှလုံးသားဒိုင်ယာရီဆိုတဲ့ဇလန်တွေပေါ့နော်ဒရိုက်တာဟိုဒီကုနီတဲ့ရိုက်နေတဲ့ကားဆိုလို့ရှိရင်ခုတတိမပြီးသေးဘူးပေါ့နော်ပြီးဖို့နည်းနည်းပဲလို့တော့တော်တော်များများရိုက်ပြီးနေပါပြီရန်ကုန်ပိုင်းတွေ channel စတူဒီယိုတွေ channel အောက်ဒိုးလေးတွေ channel အဲ့ဒါတွေကြတော့ဘယ်အချိန်ကြမှာပြန်ရိုက်ဖြစ်မလဲတော့ပြောလို့မရသေးဘူးเนาะအကြောင်းတွေလည်းပြန်ဖွင့်မယ်လုံးပြီးယောဂလည်းလုံးဝအောက်ဒိုးဖြစ်နေတော့ပိုဆိုးတာပေါ့လူတွေဂျာထဲမှာရဲရမယ်အခန်းတွေလည်းကြံနေသေးတော့လေအဲ့တော့အလုံးအေးဆေးဆေးဖြစ်သွားမှာပဲရိုက်ဖြစ်မှာပါဒီအဓိကရေးကြည့်တာကတော့ခုလိုမျိုးကာယယောဂကြီးအများဆုံးပျောက်ပျောက်သွားဖို့လိုပါတယ်ရန်ကုန်စိတ်ထိခိုက်ခံစားရပါတယ်ကျွန်တော်နေဆိုလို့ရှိရင်တော့ဦးစင်းကြီးနဲ့ဆိုလို့ရှိရင်ရှေ့မှာတော့ဦးကျော်ပေါ့နော်ဦးကျော်နဲ့ကျွန်တော်ဇကားရိုက်ခဲ့တာလေအများကြီးရှိတယ်ကျွန်တော်ရဲ့ဆရာပါပဲအတူခိုးရတယ်အတူယူစရာကြီးလေအများကြီးပဲရခဲ့တယ်အိမ်မက်ကိုရောင်းစားသူဆိုတဲ့ဇကားလေးကိုဦးကျော်ကိုယ်တိုင်ရိုက်ကူးပြီးတော့ကျွန်တော်ကိုတေးချကိုတင်ပေးတယ်ကျွန်တော်ရဲ့လုံနေကြပိုက်တင်တွေပါတွေကိုလုံးဝကွယ်ထွက်အောင်မတူအောင်ပေါ့နော်ဇက်ကောင်စရိုက်ပုံစံဖြစ်အောင်တင်ချပေးတယ်အချိန်တစ်ခုယူပြီးတော့ရိုက်ကူးခဲ့တယ်တော်တော်လေးလဲစိတ်မကောင်းဖြစ်တယ်ကျွန်တော်တို့အနုပညာလောကအတွက်တကယ်ကိုမရှိတော့ဘူးပေါ့နော်ဘယ်တော့မှလဲဟိုရှိလာဘူးဆိုလွယ်မှာ तू ဘာဖြစ်လို့လဲဆိုတော့ဒီအနုပညာလုပ်ငန်းတွေရောမိသားစုတွေရောတန်းအောင်စင်ဖြတ်ပြီးပစင်းရဟန်းဘဝကိုရောက်သွားတဲ့အချိန်မှာနုပညာထိတ်တန်းအသက်အရွယ်တစ်ခုရောက်တဲ့အထိပေါ့60ရောက်တဲ့အထိဈေးကွက်ဝင်ဈေးတန်းမှာတန်းချိနေတဲ့ထိတ်ဆုံးနေရာနေဖြတ်ပြီးတော့သာသနာ့ဘောင်လောကကိုဝင်သွားတယ်အကုန်လုံးကိုဖြတ်သွားတယ်ပေါ့နော်အဲ့အတွက်လည်းရန်ဟိုကိုယ့်အတွက်ကိုယ်စနစ်တကျဘယ်အသက်အရွယ်မှာဘာလုပ်မယ်ဘယ်အသက်အရွယ်မှာဘာလုပ်မယ်ဆိုပြီးတော့ပိုင်းဖြတ်ပြီးလှုပ်ထားတဲ့သူ့ရဲ့ဒီအချိန်ဇာတ် time table အတွက်လည်းအရန်ကိုအံ့ဩမိရပေါ့နော်ဟိုရီဆိုလို့ရှိရင်လည်းမလွယ်ဘူးအဲနောက်တစ်ခုကတော့ကျွန်တော်ရိုက်တဲ့အချိန်မှာရှေ့မှာပကံမှာရိုက်ခဲ့တဲ့ကားတော့ပေါ့နော်အဲ့တော့ director ကိုဒီပိုင်းရိုက်တဲ့တနစားပါထွားပေါ့နော်အဲ့ဒီတော့ဆိုရင်ဇာဝင်ကရိုက်တဲ့အဖွဲ့အစားတွေကအရန်ကိုဟိုလေလာမှတ်သားရလဲဇက်ကောင်ရဲ့ပုံစံအတိုင်းဖြစ်နေတာပေါ့နော်ရှာဖွေစူဆောင်းထားတာတွေ့တော့စကားပြောပြတဲ့ရိုက်ခွေးနားတဲ့အချိန်မှာဟောအဲ့ဒါမျိုးဒါပဲဒီလိုပဲစုထားတယ်တွေ့တဲ့အချိန်မှာအဲ့တော့ဒါ၄အဲ့အချိန်မှာဘဲဒီဘုံကြီးဝတ်သွားတော့မယ်ဆိုတာသိနေပြီလေအဲ့အချိန်ရလို့ရှင်ဒီပစ္စည်းတွေဆိုလို့ရှင်ဦးချော်လို့အမွေပေးခဲ့ပါလားလို့ကျွန်တော်လိုချင်တယ်လို့ပြောဦးစင်းကြီးကိုဦးချော်ပေါ့နော်ပြောလိုက်တော့အေးဆိုပြီးတော့ဘာမှမပြောဘူးဒီတိုင်းနဲ့ပဲအဲတော့ပြန်လာပြီးတော့ကားတွေလည်းအများကြီးဆက်ရိုက်ဖြစ်တယ်ဦးကျော်နဲ့ပဲနောက်တော့ဦးကျော်သာသနာ့ဘောင်ယဟန်ဝတ်သွားတယ်ဝတ်သွားပြီးတော့လေဂျားထဲမှာဟိုဖုန်းနဲ့လည်းပြောပြီးရှောက်ဖြစ်တယ်နောက်တစ်ခါဒီတော့လဲဖူတင်ငန်းတွေပါလေတော့ကတ်တယ်ဒါပေမဲ့ဘာမှမပြောဖြစ်တော့လေနောက်တစ်ခါကျတော့တရက်ကျတော့ဖုန်းလာတယ်တခါကြီးဆိုတော့တင်မဖျားသူဦးစင်းဦးကျော်ဦးစင်းဦးကျော်တင်မဖျားလို့တပြည့်တော့ပြ
ောပါဖေဟာလို့ဆိုအဲ့တော့ဟိုတစ်ခေါက်ပြောထားတာမှတ်မိသေးလားတဲ့ဇဝင်ကအဝတ်စားတွေပါတယ်ဆိုအာမှတ်မိပါတယ်ဖေဟာလို့ဆိုအေးအဲ့ဒါလေးလာယူမလေးတဲ့ဟာတင်ပါဖေဟာဆိုအဲ့ဒါကားတစ်စီးနဲ့လာခဲ့လိုက်တဲ့ပစ္စည်းတွေစုထားတယ်ဆိုတော့အိမ်ကိုကော်ပြီးတော့အဲ့ပစ္စည်းတွေတွားယူပါတယ်အခုချိန်အထိတင်ထားခဲ့ဇဝင်ကအဝတ်စားတွေဝတ်တဲ့ဟာတွေတချို့ဇက်ကားတွေဆိုလို့ရှိရင်လိုအပ်လို့ရှိရင်ကျွန်တော်အခုချိန်အထိတုံးနေတော့ပါပဲပရာတော့ဘရောမမေးလို့မရတဲ့အမှတ်တရပါဦးစင်းကြီးရတော့တကယ်ကိုလူပညာလောကမှာဂီတလောကမှာစာရေးတဲ့နေရာမှာလူပညာလောကရဲ့လုပ်ငန်းတိုင်းလုပ်ငန်းတိုင်းမှာတကယ်ကိုစနစ်တကျနဲ့ဘိသက်တည်ရင်နဲ့ဆွေးနေရောဘိသက်တည်ရင်နဲ့အမြဲတမ်းတတိယအမှတ်တရဖြစ်နေအောင်လှုပ်ဆောင်နိုင်စမ်းရှိတဲ့ခန္ဓာဝင်အနုပညာရှင်တယောက်ပါနောက်တစ်ခုကနော်ဂီတပွဲဆိုလို့ရှိရင်လည်းလှုပ်သွားတာတကယ်ကိုဘိသက်တည်ရင်ထဲမှာဆွဲမြဲပြီးတော့ထိခဲ့တယ်လေအဲ့တော့စကားဥပစင်းကြီးရဲ့စကားရှိတဲ့လူသားအလုံးကိုလေးစားတယ်လူသားအလုံးကျေးဇူးတယ်လုံးဝတင်တယ်ဆိုကျွန်တော်တို့တွေကလည်းအစင်းကြီးအခုပြန်လည်တော့မူသွားပြီပဲကျွန်တော်တို့ဦးစင်းကြီးကိုလေးလေးစားစားနဲ့ရင်းထဲမှာလည်းအမှတ်တရရှိနေပါဘယ်တော့မှလည်းမေးလို့ရမှာမဟုတ်ပေါ့ကျွန်တော်တို့အနုပညာလောက generation အဆက်ပေါ့ဒီနေ့ဒီချိန်ထိဥကြောဟင်းဆိုတာရင်းနဲ့အသေးထဲမှာအမှတ်တရနဲ့အမြဲတမ်းလွှမ်းဆွတ်တည်ရနေမှာပါအဲ့ဒါကြတော့အစည်းအရုံးဘိုင်းနဲ့တော့ကျွန်တော်တို့နဲ့တော့စီဝေးတွေပါလို့လို့ရှိရင်အမြဲတမ်းခေါ်ပါတယ်အတိအကျတော့မသိသေးပါဘူးတကယ်တော့လှုပ်လဲလှုပ်တက်ပါတယ်လှုပ်တက်ပါကျွန်တော်တို့တွေလည်းတအားသူပါဝင်ပြီပါဝင်ပါပါခင်ဗျာဟောအဲ့ဒါကြတော့လေစီယုံကဒီတာဝန်ရှိတဲ့လူကြီးတွေနဲ့ဒေချာတွေ့ပြီးမှပဲတိမြောက်ပါခင်ဗျာဟောလှုပ်တာကောင်းပါတယ်ခင်ဗျာဘာပဲပြောကျွန်တော်တို့လောကအတွက်ကျွန်တော်တို့လောကမှာတကယ်ကိုအထင်ကြီးရသမိုင်းဝင်နုပညာရှင်ထူးချွန်တဲ့သူတရားဟောဟုတ်ကဲ့ရှိပါလားဟုတ်ကဲ့ခင်ဗျာရှိတယ်ပစိုးတွေရောအင်ကြီးတွေရောမြင့်မှန်တွေရောမြင့်မှန်ထဲတဲ့ဘူးတွေရောမြင့်မှန်သိနေဟာတွေရောအခုချိန်ထိကျွန်တော်ရှိနေပါအခုချိန်ထိလည်းကျွန်တော်တုံးနေပါတယ်ဟုတ်ကဲ့နောက်ဆုံးတွေ့ခဲ့တဲ့ဟာတော့ဦးစင်းဘွားရောက်သွားပြီးတော့သွားပြီးတော့သင်္ကန်းကပ်ပြီးကြော့ခဲ့တဲ့အချိန်မှာဆုံးမဟောတာပြောခဲ့တာလေးရှိပါတယ်ခင်ဗျာအဲ့ဒါလေးပါပဲဟုတ်